mo eli ami sa niye at tayo li tapi ang ako tayo li audio CD promotion mo eli si pa ilan sa naman tawa si ก็ได้เนี่ยเกมนี่ดูซ่อมมั้ยนะพวกอ่ะไม่ใช่ทีนี้เลยอยากให้ซ่อมมั้ยแล้วมันนี่แหละโทรมั้ยเกมหมดเลยดูเครื่องมั้ยไม่ใช่มีมื้อนี้แหละเต็มกว่าเกมหมดเลยเครื่องมั้ยนะพวกอ่ะโหพม่าต้องไลฟ์ไปแต่อย่างเนี่ยเลยอะพวกละส่องปิ้งกว่าเนาะอ๋อนี่ไปมาไม่ใช่ตังเงินจริงนี่ลามาบ่เนาะหัวโหอมอนโนปูโปโรลามั้ยแผ่นนี้โชลามั้ยนะพวกตัวเองไอ้สปอนซ์ลามั้ยโกตะลามั้ยเฮ้งจะลามั้ย เคมารู้ซุปเปอร์มอลล์อ่ะภွေโหช้าหวายเลี้ยวเลยลามาบ่ลาจังมาป่ะครับเนี่ยดุติยะอขวยเกตไดน์ออกมาแล้วจนเราซูทาไปปุ๊ดเลยอกูดีอเต้เลอขวยมาแล้วจนเราเมี่ยวซูซูไปเจนจิไปอ้าวอีกก็တော့มัมมี่ซันดีป่วยอ่ะแล้ว ကျွန်တော်ပွဲပဲကျွန်တော်ပွဲလာမမှုစံဒီကျွန်တော်ပွဲမှာလဲသူလာသူဆိုပေးကူညီပေးရဲ့အဲ့တော့ကျွန်တော်ညီကိုပေါ်တော့မှအတူတူပါပဲသူလောက်ခဲ့ဘွေးတစ်ချင်းနေတယ်တပိုးနဲ့တပိုးမတူအောင်သူကြိုးစားရဲ့အဲ့ဒါဒီကိုရလဲနားထောင်တဲ့ပြည်သက်တွေအတွက်ရက်တာတစ်ခုဟိုပေးဆွတ်လိုက်ပါ ကောင်းနေမနော် MTV ရိုက်တာရောနောက်ပြီးတော့တချင်းလေးတွေအားစားတော့အကြောင်းအရာလေးမတူအောင်သူပြိတက်ကိုချစ်အောင်အရန်ဆွဲဆောင်နိုင်တယ်ဆိုတော့ဒီအသေးလေးခွေမှာလဲသူတိုက်တယ်လေးဟိုအရန်ဆန်းနေချစ်စရာလေးကောင်းနေပါတော့မမ္မီဆန်ကြီးလည်းဒါပြိတက်အခိုင်မာရှိပြီးသားဆိုတော့ဒီအသေးလေးခွေမှာလဲပြိတက်တွေအားလုံးကအသေးလေးကိုအားပေးကြပါလို့ပြောနေပါတယ် ပထမခွေနဲ့ဒုတိယခွေတဲ့ဒုတိယခွေနဲ့တတိယခွေအရန်မျိုးစက်စတိုင်တွေကအရန်ကွာတယ်ကွာတော့ဒီတတိယခွေကနောက်ဆုံးလုံးဝ update ဖြစ်တဲ့မျိုးစက်စတိုင်မျိုးတွေအကုန်လုံးနားထောင်အောင်ပါပါကိုပြီးတော့သူအရန် creation လုပ်နိုင်တာအားကြပါတယ်အဲ့တော့မိုက်ပါပါဟုတ် Keep it, keep it.